ပထမအကြိမ်ရှမ်းပရဘိုက်စာပေကွန်ဖရင့်ကိုရန်ကုန်မြို့မယန်းကုန်းမြို့နယ်ကရှမ်းဖုံးတော်ကြီးကျောင်းမှာဒီဇင်ဘာ29ရက်နေ့ကစတင်က3ရက်ကြာကျင်းပနေပြီးအနေနဲ့အရရက်ကတန်ဃာတော်တွေနဲ့ပရိသတ်200ကျော်တက်ရောက်ခဲ့ကြပါတယ်ရှမ်းဘာသာနဲ့ပါဠိဘာသာနှစ်မျိုးရေးသားထားတဲ့ဗုဒ္ဓဘာသာဆိုင်ရာဇတ်တော်တွေတရားတော်တွေကိုရှမ်းဘာသာနဲ့တန်ဃာတော်43ပါးကရွတ်ဖတ်ကြတာဖြစ်ပြီးသာသနာဆိုင်ရာတွေကိုလူငယ်တွေအလန့်ဝေးနေကြတာမို့ဆောင်ရွက်ရတာဖြစ်တယ်လို့ဆရာတော်ဦးသူခမိန်နာကမိန့်ကြားပါတယ်ဒီပရိဘိုက်စာရတော့လူငယ်တွေနဲ့အလန့်ဝေးသွားတယ်အဲ့ဟာပြန်ပြီးတော့ဖော်ထုတ်ဖို့အတွက်ဒီဟာဆရာတော်တန်ဃာတော်များဒီရှမ်းစာပေစာစာဟောဆရာပေါ့လက်ဆရာတွေတို့လို့လက်တွဲယူတော့ဒီဟာလေးကိုပြန်ပြီးတော့ update လုပ်ဖို့ပေါ့လူငယ်တွေစိတ်ဝင်စားအောင်ရှမ်းစာမူဟောင်းမူသိရှိတဲ့ဒီ private စာရေးတာမူဟောင်းနဲ့ရေးတာတဲ့ချိန်ကျတော့ဒီဝိသပောက်တန်တွေဝိသစနီတန်တွေမပါဘူးလေအဲကြောင့်ဒီခန့်မှန်းပြီးတော့ယင်းခန့်မှန်းပြီးတော့ကြိုတင်မြင်မြင်ဖတ်လို့ရတာပေါ့အတန်စလုံးစလုံးမှာအတန်ထက်3မျိုး5မျိုးတိရှိတယ်အဲ့မျိုးမကျွမ်းကျင်တော့ဒီလင်္ကာပြုတ်ကပြာကိုမနိုင်ဘူးဆိုရင်အဲ့ရကိုခံမှန်းလို့မရတော့လူငယ်တွေမဖတ်နိုင်ဘူးတဲ့ကြောင့်အဲ့ကြောင့်ဒီဒီမူဟောင်းစာပဲနောက်ပိုင်းမူသစ္စာပြောင်းဖို့လို့ပြောင်းဖို့စဉ်းစားနေတယ်။အော်လူငယ်လူရွယ်တွေရောဆရာတန်ခါတော်များရောအားလုံးမိမိတို့ရဲ့ဒီတန်ဖိုးရှိတဲ့အဲပရပိုက်စာပေါ့လေအမှန်ကတော့ဒီစာပေထဲမှာဘုန်းကြီးတို့ကဒီဗဒမြားကိုရှားနေတာအဲ့ဒါပါပဲအဲ့ဒါလေးကိုကိုယ်ကရှက်တတ်အောင်ဒါလေးကိုစိတ်ဝင်စားကြပါလို့ကိုကြီးရောမြင်တယ်ဒီလိုအလားတူပရဘိုက်ရွတ်ဖတ်တဲ့ conference ကိုလာမယ့်နှစ်မှာရှမ်းပြည်နယ်လေကြားမြို့နယ်မှာကျင်းပဖို့ရှိတယ်လို့ဆိုပါတယ်။ပရဘိုက်နဲ့ပတ်သက်ပြီးအသိပညာဗဟုသုတထွန်းကားကျယ်ပြန့်စေဖို့ဝေါ်ဟာရယဉ်ကျေးမှုနဲ့အသံဖိုင်တွေကိုလည်းအင်တာနက်စာမျက်နှာမှာထုတ်လွှင့်ထားမယ်လို့ဆိုပါတယ်။